Along with Minglava, Jukugedo, Natanga Kunye, but my Uzondo Taning Nilima, Nokova Dogu, Wingaguyare Dre, Kmiro, Taro, the Shino Winner of Pian in the Gua, Athenogu, Tube, Jizu Dina, Pipare, Tikanitama Wingam and Nokova Doli, accounting our palace, Mara Ayaku, Pietjo Jim Pipare, Mara Ayaku, Pietjo Jim. Rodigni, Maru, Pashuli Layame, Gentle Ligaro, Tomya Yajan, Akani Sanga, Akange, Nasan Nimma, Nasa Compipare, Tomya Yajan, Akani Sanga, Akange, Nasan Nimma, Nasa Congo, Tomaru, Adudogua, Pajaya. Tuna Moshi di, Idrela Lurogo, Eron Pile Masandawi, Durodi, Shura Dodo Yaujai. To do night, don't ye key to ye, she go matrimeata. Mara ayato yaudoka, Mara ye di, kado ja, matau ninja. To ja, to yako, Mara hoot the mojadri. Lumiaro di, moshe go a pitney wit. Me dan lit, a pay to tauyaba me ni who sojae. Moshe di, tarapia o he wit. Tarapia di, dip in the bingo, piarum ee. To a bingo, ye de do chapili, ye di chuli. To a yet night to rogo songs and yet, seeing tompero mudiga. They know thee, they know ye payatki and tarapa isagago, sissi na town yet. Let the domudo a jingo, jinly lagao. Pinna de arrow a lodo lay seeing no mujeto go, sound shouting lagao, nadi. Ego do luro night swayze, though, yoga does on the kugum yat, they know I'm a swayze. Nadi, they know in yoga go nyazi do tarapia pitihu, may no mui. To nama, jirin senadrin, sumbalon bin conase ni pizonia, elim yuado yawi, to a yadrin, yeshia anama, da chajai. Tikane, nugubadoligo, jana jado tu, kayu jado tu. Natang jado tu, a yawsi daiboma, piat king, kauni pibazi. Amen. Tikane, tama yuce tare, no. When I say gowns in Lilu Bay, Mara a jago, Pietjochi, Mara a yesra, Mara's red a bigger palace and bitterness. Kati jingu, Bongsauna, Pit, Kati jingu, pure a pity. Digging it to don't you come on, Mamma. But Wama, don't we are it, thing as I got a mirror and Kati. Digging it to don't you come on, Mamma, Luriga, pure a tweet, Jonesura, a gowns on no, Sayalo, Luriga, pure the jarry. Umasubaro. Kalidia got me go sore. To my mother, to my two lady, to my lady, she at our sore. Me go sore, dee me go masone, pure no bioing, Kalidia, lakan lasro, lamakamu, na town laso, namatamu. The katakama, meetily balina sobi, nene lime atal launwa gate do. Through mat do hurry. Chow do hurry. Misra, the kepu balasra, ti doara, pity. Nenero. Apuro Kalayara Bono, Dignity Doni Gumamia Kati Muri, Akakari, Dokari, Jon Triare Kama, Tamaru Jindema, Najimu, Kati Mu, One Name Muri, Jon Tria be met, Toyaga, Tamaru, accounts on door, thing as a goop, beat a da, chipper. Me Sura, Boo Boo Mabe, Tidalu, Akaka Sura. Jom Bumabe Nalera Pipare. Go right, Yashi like that, thing as Ari, a Miadile, Shida, Pipare. Hope it's about digging it, Patuari, Tomia, Jay, no, a Sabai, a Kanye Sangai, a Sabai, Matilain. Idrela Lumuria, Jokaya, Egypt began it through Lumia Lajare. Everything my ego do Tetiga Nagua Lilare. Payatking up Bill and Nigun, a chan quibido, Idrela Lurigo, the Pagango, Po sound. To not throw no word, Laylare, Yantu, ego to Tajigo. Payaga, ye de ma le charlite. Idrela lumuri to a mere mazo on way canting, Chipare. Throw go to the lonely second loop, you lare, Egypt, they go through a 9 yard. The Baba be a nep today, no pele nijigo through a 9 yard. Petrue Yantu today, ego to Tajigo through a 9 yard, through Boaga. Aumye muye atoteku yauke rapide. Bawama piosi asurajigo tru chung twini yara pshite. Tuchu buwaga lulabi, bawate ku yabi, yantu ku aunami, diche ya, tru buwai apioshwin zong. Achein pshite. Hallelujah, praise the Lord, amen. Kuro kaum yade, kuro chim yade. Tomorrow, ayapaya, itrila lumiore, chimwale, kale, kongle, tas nira tru pshite.
Dabame, two a yet, two nea. Don't yet to Pellare, Timar Babila, so. Dossia, you go, don't yet long, long, shamadribu. Boya, a jamasar. Dossia, ye machine, Lundi Kong, a yago to do Pecho yard. Anything, Maturu, say you rent a ring or tweet, ye rent a ring or tweet. တောက်ရမလားဆိုပြီးခပ်ပြီးတောက်လိုက်တော့ဘာဖြစ်နေလဲဆိုရင်ခါတော့ကြီးတောက်လို့မရတဲ့ရေပဲထွက်တယ်ရေရင်တွေ့တော့သူတို့ကဝမ်းသာအားရနဲ့ငါတို့တော့ရေတောက်ရပြီဟဲ့ဆိုပြီးတောက်လိုက်တော့လေသူတို့မျောလင့်ထားသလိုဖြစ်မလားဒီကနေ့ချက်တော်ညီကောင်မတော်များဣတရေလလူမျိုးတွေကိုထိုနေရာမှာဖျားကသွန်တင်နေဒီကနေ့ကျမတို့ နောက်ကဘတော်ကိုလိလာနေကြသူခံယူနေကြသူဒီလိုက်ကိုကြီးရှုနေကြတဲ့သူတွေထဲမှာမာရအယက်ကိုဖျက်နေရတဲ့သူတွေရှိမယ်လို့ကျွန်မကတော့ယုံကြည်တယ်ကျွန်မကိုယ်တိုင်လည်းမာရအယက်ကိုဖျက်တမ်းရအချင်းဖြစ်ပါတယ်တချို့တွေနော်မာရအယက်ကိုရောက်တော့မယ်တချို့ကမာရအယက်ကိုဖျက်နေရတယ်တချို့တွေကမာရအယက်ကိုကြော်တော့မယ်ဘဝမှာအခက်အခဲတွေကြုံနေရတဲ့သူတွေရှိတယ်ပြဿနာတွေကြုံတွေ့နေရတဲ့သူရှိတယ် နော်ဘောအိမ်တော်ကြီးပြဿနာကြုံတွေ့နေရတဲ့သူရှိတယ်ကျမ်းမာကြီးပြဿနာကြုံတွေ့နေရတဲ့သူတွေရှိတယ်လူမှုရေးပြဿနာကြုံတွေ့နေရတဲ့သူတွေရှိတယ်ဘဝကြီးကသွေးချောက်ပြီးတော့ပင်ပန်းလုံးနဲ့အချိန်ကြီးကြုံတွေ့နေရတဲ့သူတွေရှိတယ်ဝိညာဉ်ကြီးကမှာပင်ပန်းနေတဲ့သူတွေရှိတယ်လောကကြီးကမှာအကျန်းခါတိနာကြီးမုန်းတီးရတဲ့သူတွေရှိတယ်ရှင်းရှင်းပြောရရင်ဘေးပတ်ဝန်းကျင်အခြေအနေကလည်းဘလို့မှမကော
tomorrow, yin sign ni ya de a chin phit de. Tomorrow Myanmar nai ngan ta nai ngan lo ha a khu chein ma tomorrow ma ra so de a yak ko phaya ga po saung ni de so da wo le tomorrow tadi tha ya da phit ba de. Tacho ga le a khu chein ma no blaw be tu a myu mya pa win tin ga a sin ma pye khak khe ni ba si no de ko sa kaung ni de tu ri le shi ma ba de ko yi sa a sin pye ni de tu ri le shi ma ba tu to le tadi tha ya aw ma cha kin ma ma ra so da la tat de. ဒီကနေ့ချက်တော်ညီကောင်မောင်များမာရအရက်ကိုဖြတ်ကျော်ရပြီဆိုရင်သိလိုက်ပါဖယားသခင်ကျမတို့ကိုတွန်းတင်နေတယ်ဖယားရဲ့တွန်းတင်ခြင်းကိုလက်ခံဖို့လိုတယ်ဖယားရဲ့တွန်းတင်ခြင်းကိုနားလည်ဖို့လိုတယ်ဖယားရဲ့တွန်းတင်ခြင်းကိုကျမတို့သင်ခန်းစာယူတတ်ဖို့လိုတာဖြစ်ပါတယ်ဟုတ်ပြီဒီကနေ့ချက်တော်ညီကောင်မောင်များကျမတို့လည်းဣသရေလလူမျိုးတွေနဲ့အတူမာရအရက်ကိုကဲကျမ်းစာအဖြစ်ဖြတ်ကြရအောင်ဟ
ောင်းသင်ပေးနေသောအရက်ဖြစ်တယ်။ဘာလဲလဲ?မာရအရက်ဆိုတာဘဝရဲ့အကြောင်းကိုသင်ပေးနေသောအရက်ဖြစ်တယ်။ဟုတ်ပြီ။ဘဝရဲ့အကြောင်းကိုဘာရီသင်ပေးလဲ?နံပါတ်1အနေနဲ့ပြောချင်ပါတယ်။ဘာလဲဆိုရင်ဘဝဆိုတာရည်စည်းတစ်ခါရည်သားတလဲတဲ့။ကြားဘူးလားတော့မသိဘူး။နော်သင်္ကုံမြင့်တုံနှိမ်မြင့်တုံတဲ့နော်။ဘဝဆိုတာရည်စည်းတစ်ခါရည်သားတလဲလို့ပြောတယ်။ဣသရေလလူမျိုးတွေဟာအခုပဲကျွန်ခံရအီဂျစ်ပြည်ကနေသူတို့လွတ်လာတယ်။အခုပဲသူတို့ပင်လယ်နီကိုဖြတ်ကျော်လာတယ်။အခုပဲအေဂုတုတက်ကြီးကိုသူတို့အောင်မြင်လာတယ်။အောင်မြင်ခြင်းကိုအခုပဲခံစားရတယ်။လွန်ခဲ့တဲ့3ရက်ကနေသူတို့ဝမ်းမြောက်စွာကခုံပြီးတော့အောင်မြင်မှုအသီးပွင့်ကိုသူတို့ခံစားခဲ့ကြတယ်။ဒါပေမဲ့3 days later 3ရက်လဲကြာတဲ့အခါမှာသူတို့ဘယ်ကိုရောက်ရပင်လဲဆိုရင်ခါတော့ရည်ထွက်ရာအရက်မာရအရက်ကိုရောက်ရပြန်ပါတယ်ကျမတို့စက်ကြည့်မယ်ဆိုရင်လေမာရအရက်ကိုကြိုသွားရင်လေချိုးမြိန်သောအရက်အေးလိမ်ကိုရောက်ရအောင်မှာဖြစ်ပါတယ်တကယ်ချစ်တော်ညီကိုမောင်မများဒါကဘာကိုပြောနေတာလဲဆိုရင်ဘဝဆိုတာအောင်မြင်တဲ့အချိန်ရှိတယ်လို့ကျမတို့အားငယ်တဲ့အချိန်တွေလည်းရှိရှုံးနေတယ်လို့ကျမမပြောချင်ပါဘူးသို့တော်လေအောင်မြင်တဲ့အချိန်တွေရှိတယ်လို့အားငယ်စွာနေရတဲ့အချိန်တွေလည်းရှိတာဖြစ်ပါတယ်ထွန်မြောက်ကြခန်းကြီး15အငယ်စကားဆိုဘာပြောလဲအကြောင်းမူကားဖာရောဘီမြင်းများယထာများမြင်းစီသူရဲများတို့သည်ပင်လယ်ရေသို့ဝင်၍ထာဝရဘုရားသည်သူတို့အပေါ်မှာပင်လယ်ရေကိုလွှမ်းမိုးစေတော်မူ၏ဣသရေလအမျိုးသားတို့မူကားပင်လယ်အလယ်၌မြေပေါ်မှာရှောက်သွားကြ၏အီဂျစ်လူမျိုးတွေနော်သူတို့စစ်သားတွေကရေထဲမှာမြုပ်သွားတဲ့အချိန်မှာနော်ဣသရေလတွေကဘာဖြစ်လဲပင်လယ်နီကိုနှစ်ချမ်းခွဲလျက်အောင်မြင်ခြင်းနဲ့ဖျက်ချခဲ့တယ်မီရီယံကလည်းဘာပြောလဲထာဝရဘုရားသည်ဘုံပွင့်လျက်အောင်ပွဲကိုခံတော်မူသည်ဖြစ်၍ကိုရောအားတခြင်းဆိုကြလော
Through soja, kaja, hallelujah, amen, praise the Lord, net through one yaw so kaja be me. Now, my babshele, Moshe di idrila rugo, paying pin and massa, and wavy through the shura do yawi, to don't night, don't ya kayi to wavy, she go matuya. Payaga! I'll mean tingle pay the loo, the kata kama, kati tingle pay the attainile, she day. A count it a suga, a mieran. Don't do any dog with Maru, the Yama, Pipar. Take an incident, you come on, Amia, tomorrow crypto, now go level some jet day, Goro go to the balloon, go away by me, so tomorrow wink and die. The Churiga, Baza, Goro go to the balloon, go away by me, no wink and less way. Payaga, call in two day paya, down in Bede paya, county pin and a paya, Piata King, a county de Bede, so at least saying it tomorrow, Payana go, light in Jara, Pide. The two are little name, Payana go lying up, Boaga, a simple baby, Boaga, Almianbi, Boaga, Ataya, Vilojamaru, tinted up to bar. Soon now, Colossal, Boama, long one machine, back in land, you go, Thayas, one at the Almian, Dutta, Almian, the Otto, Superchamaru, Shall Layame, Lutamaru, Mientad up to bar. Tasso, you know, Chidonicum, Mamia, Tamaru, Mani, Bisrago, the Yama, to bar. Joba can you sell lay and get dig up your lay? Ludi, maima, puado, do pshit the pshin. At that do you don't cut be so my. Lusra bale, maima gandim, will are a ludi pshit it at the gale, dore, don't cut bale, be so me. Joba can you nga and a conigale babiole, me borrow the atato pian daddy needle, ludi, don't cut it, jingle jing am we pie. No, tomorrow my mother's going to come to Kushibare. Loot a coup, boom, move it, say good day. We don't know the government to Kushi the palace, so we no, at that day, Monday, I've been a mooty up, we had it. Tomorrow, so we to choke up your daughter, say, Mamma, eh? Joba would to make them an error. Joba would to jump up your one error. Say, Mamma, Joba would to go to our specialized Luna Kama. To know to our dog, how to live your day to relay. She jabba. The much much don't you come on, Mamma, no, Tabaga. ကိုမှမများကိုနော်တမကလူအောင်မြင်ခြင်းကိုရတဲ့အချိန်ရှိသလိုအားနေရတဲ့အချိန်လေးရှိတယ်ဆိုတာကိုတမကသတိပြုစေခြင်းလို့ဖြစ်ပါတယ်လူတိုင်းကလူတိုင်းဟာသူ့အခက်ခဲနဲ့သူဖြစ်ပါတယ်တမတို့အမြင်မှာအယံအစဉ်ပြေတဲ့အယံကောင်းတဲ့အယံကိုအောင်မြင်နေတယ်လို့ထင်နေတဲ့သူတွေရဲ့အတွင်းထဲမှာလဲခါသီးမှုတွေနဲ့ကြမ်းတမ်းမှုတွေရှိတယ်အချို့ကအပြင်းမကြီးတဲ့အခါမှာအစဉ်မပြေဘူးသူကြည့်ရတာတော့ဘွားကြီး
ဖျားတခင်ကတရားမျှတာတော့ဖျားဖြစ်တယ်။ဒါကြောင့်မလို့ ဖယားတခင်ကတရားမျှတာတော့ဖယားဖြစ်တယ်။ဒါကြောင့်မလို့ကောင်းစားခြင်းစင်ရဲ့ခြင်းကိုအလှဲ့လှဲ့ပေးပြီးသူကနော်ဘဝဆိုတာကိုသူသင်ယူစေတာကိုတွေ့ရမှာဖြစ်ပါတယ်။ဒီကနေ့ဘဝဟာသင်ကုန်မြင့်တုံနေမြင့်တုံဆိုသလိုပဲရေစည်းတခါရေသာတလှဲ့ဆိုသလိုပဲအောင်မြင်ကောင်းစားရတဲ့အချိန်ရှိသလိုကျမတို့အားငယ်စွာညှိုးငယ်စွာနေရတဲ့အချိန်တွေလည်းရှိတာဖြစ်တယ်။ပင်လယ်နီးဖြတ်ရသလို နော်ရှိပေါ်မှာလမ်းလျှောက်ရသလိုအောင်မြင်ခြင်းတွေရှိသလိုညှိုးငယ်စွာနေရတဲ့အခက်ခဲဒုက္ခတွေတွေ့ရတဲ့နော်စားစရာမရှိရေမရှိတဲ့မာရအရက်ကိုလည်းဖျားကပို့ဆောင်တာကိုတွေ့ရမှာဖြစ်ပါတယ်။ဒါကြောင့်မလို့ချက်တော်ကြီးကိုမောင်မောင်များမာရအရက်သည်ဘဝသင်ငန်းစာတွေကိုသင်ပေးတယ်။ဘဝသင်ငန်းစာလဲနံပါတ် 1 ဘဝကိုနေတလေမြတ်တလေအကွေးကောက်တွေဘာကြောင့်ပေးတယ်လဲဆိုရင်ပေးသောအရှင်ရှိတယ်။ဘဝကိုလွှမ်းမိုးချုပ်ကင်တော်သူဘဝရဲ့အရှင်သခင်ဆိုတာရှိတယ်။အဲ့ဒါကိုချက်တော်ကြီးကိုမောင်မောင်များမမေ့စေခြင်းဘူး။ဣသရေလလူမျိုးတွေဟာ၆သွေးတဲ့သဲခန္ဓာရအရက်မာရအရက်ကိုရောက်တဲ့အခါ သူတို့ကိုဖျားပြုတ်ပေးခဲ့တဲ့ကောင်းမှုတွေသူတို့မေ့သွားတယ်။ဖျားသူတို့ဘာတွေလုပ်ပေးခဲ့လဲဆိုတာမေ့သွားတယ်။ကပ်ပေးတယ်နော်အီဂျစ်ပြည်မှာကပ်ပေးပေါင်းမျိုးစုံကိုကြုံတွေ့ရပေမဲ့ဣသရေလလူမျိုးတွေကိုဖျားဘယ်လိုကွယ်ကာလဲဆိုတာဣသရေလလူမျိုးတွေမေ့တယ်။
Tobin Kama Lari Parobay Lagani Baluke Tule Surago Idri La Lumuri Midware. Pelenigo Balu Petozele Surago Tru Midware Midwabi Tru Babiole. Lumiaro di Moshego a pitney midalia a beto tauya bamini who so jai. Drogabalutinle, Peleniga Pialare, so in Dambido canam you go down with Lutin Jare. Drummatine, Mara, Ayago, Payaga, Pusang like de Kama, Mantine, Nantu, Makaipi Biro, Moshego, a pitine, Payaha, the king who a pitine. Chidonigo, Mamma, Payaga, Drogo, Egypt began a tosang begera through me like day. Peleniga, Pogani, Chetogera go through me like day. Payaga, Drogo. ဒီကနေ့စတော်ညကိုမွန်ရမြတ်ကျမတို့လေတူတူပဲမဟုတ်ဘူးလားဖခင်တခင်ကအရာခတ်သိန်းကိုအုပ်ဆိုးနေတော်သူဖြစ်တယ်ကျမတို့ဘဝအသက်တာကံကျမကိုပိုင်တော်သူဟာဖခင်ပဲပင်လင်းဒီကိုဖြတ်စေပြီးအောင်မြင်ခြင်းကိုပေးတာလေဒီဖခင်ပဲထို့တူမာရအရလို့၆သွေးတော်အရက်ကိုပို့ဆောင်ပေးတာလေဒီဖခင်ပဲအစင်ပြေးစေတာလေသူပဲ ခက်ခဲစေတာလေသူပဲဆိုတာသိရမယ်ဖယားသခင်ဟာကျမတို့ရဲ့ဘဝအရှင်သခင်ဖြစ်တယ်ဘဝကံကြမ္မာအလုံးစုံကိုပိုင်တော်သူဖြစ်တယ်လူရဲ့တည်ခြင်းနဲ့ရှင်ခြင်းချီးမြှောက်ခြင်းနဲ့နှိမ်ချခြင်းထွက်သက်နဲ့ဝင်သက်ကိုပိုင်တော်ဖယားလေဖြစ်ပါတယ်ခက်ခဲခြင်းဖြစ်စေအစဉ်ပြေခြင်းဖြစ်စေဖယားသခင်ကကျမတို့ရဲ့အရှင်သခင်ဖြစ်တယ် ဒီကနေ့စတော်ညကိုမောင်းမမြာကျမတို့လေဣသရေလလူမျိုးတွေလိုပဲဖယားကကျမတို့ကိုကောင်းကြီးတွေပေးတော့ငါတို့ဟာလေလုယာပရိစ်သလော့မာရအရဲ့လိုခက်ခဲခြင်းခါတိခြင်းနဲ့ယင်းနေ့မှာနာကျင်ရတဲ့အရာတွေတွေ့တဲ့အခါမှာမောရှေကိုအပြစ်တင်တယ်လို့ကျမတို့ရဲ့ခေါင်းဆောင်တွေကိုကျမတို့အပြစ်တင်တယ်ကျမတို့ဖယားသခင်ကိုကျမတို့အပြစ်တင်တယ်ကိုကိုကိုအပြစ်တင်တယ်သူများကိုအပြစ်တင်တယ်နင်းချက်ငါးချက်ကျမတို့ blaming လုပ
Goro Oxo Dede. Aya Katango Lo Sound Nida, Payada King Babe. Tomorrow, go Aumi Mugu Beda, Payada King Pitalo, Kati Mu Beda Le, Payabe Surago, Mamiji Jimabu. Hobi said Yao, Yoma can you shing in a Sashika Babiole? Payada King O Chito do Dudo, Jansi Romu Jenta, Koro Mudo Dudo Jogo. Catheno Ayarodi, Tanyi Tanyuti, Yuzu Jadigo, Naro Tijai, Tikane, Kati Jingo Chung Triadi Pisi, Aumi Jingo Chung Triadi Pisi, Aya Catheni, Tamaru Gangput the King, Lo Soundida Pite, Goro Belo Nida Pite, God is in control, Goroga, Aya Catheno Pine Tha, O Sodo Paya Pite, Joa Kanicha Ange, Demana Santego Chila and Padre. The ပေတော်တွေကเนาะမြစ်တစ်ဖက်ကိုအိုင်တစ်ဖက်ကိုသူတို့လှည့်စီးပြီးလာကြတယ်။အော်လှည့်ပါမှာသူတို့ဘာတွေပြောကြလဲ။အိုးသခင်ကသခင်ပြုတ်ခဲ့တဲ့နမိတ်လက္ခဏာအကြောင်းတွေပြောကြတာ။သခင်ကဘလို့တော်တာသခင်ကဘလို့တကူကြီးတာပြောတယ်။သို့တော်လေသခင်အကြောင်းပြောနေတဲ့သူတို့သခင်ကိုမေ့သွားတယ်။ထို့ချိန်မှာမုံတိုင်းလာတယ်။မုံတိုင်းလဲလာတော့သခင်ကိုယ်တိုင်လှည့်ပေါ်မှာပါတော်လဲသခင်ကိုမေ့ပြီး ကြောက်ရွံ့ခြင်းရှိကြတယ်။တခင်ကိုအပြစ်တင်တယ်။ဒီကနေ့ချက်တော်ညီကောင်မောင်များများကျမတို့ကိုထိုးတူပဲလား။အာမင်ခြင်းကိုပြီးပြီးပင်လယ်ဒီကိုဖြတ်စေခဲ့သောဖခါကမာရအယက်ကိုလည်းဖြတ်စေတယ်ထိုအရာကိုကျမတို့လုံးဝမမေ့ဘူးလို့ရာဖြစ်ပါတယ်။အပိုင်းနှစ်ကိုသွားကြရအောင်။ခုနအပိုင်းတစ်မှာတော့ကမာရအယက်ဆိုတာ ခါတိတဲ့အတွေ့အကြုံကနေသင်ခန်းစာယူတတ်ဖို့ဖခါကပြင်ဆင်ပေးတဲ့အရက်ဖြစ်တဲ့ဆိုတာကိုဆက်ပြီးတော့ပြောပြခြင်းတယ်။ဘဝဆိုတာဘာလဲဆိုရင်တကယ်ကိုကြီးကျယ်ခမ်းနားတဲ့စမ်းသပ်ခမ်းကြီးလိုပဲ။အတွေ့အကြုံတိုင်းဟာကောင်းသည်ဖြစ်စေ၊ဆိုးသည်ဖြစ်စေ၊သင်ခန်းစာကိုပေးတယ်။ထို့တူအတွေ့အကြုံတွေကြုံတွေ့လဲရတဲ့အခါကျမှမိမိကိုမိမိဘာကောင်လဲ၊ဘလို့လူလဲဆိုတာကို ဖြင့်ဖြင့်ရှာရှာကြီးပေါ်လွင်လာတာဖြစ်ပါတယ်။မာရအယက်ကိုဖျက်လိုက်တဲ့အခါမှာဘာကိုတွေ့ရလဲဆိုရင်ဣသရေလလူတို့ရဲ့စိတ်ထားအမှန်တယုတ်အမှန်ကိုတွေ့ရတယ်။မာရအယက်ကိုသာမဖျက်ဖူးခဲ့ရင်ဣသရေလလူမျိုးဆိုတာဒီလိုလူပါလားလို့လုံးဝ
ဒီစရာအကြောင်းလုံးဝမရှိတာကိုတွေ့ရမှာဖြစ်ပါတယ်။ယောဘကိုကြည့်လိုက်ရင်လေယောဘအောင်မြင်နေခြင်းအစ်ပြေနေခြင်းမှာတော့ငါယောဘရဲ့တငေချင်းတွေဟာဘယ်လိုလူတွေလဲယောဘပေါ့အရန်ကောင်းနေသူတွေဖြစ်တယ်။တိုးတိုးလေးဘာတွေ့ရလဲယောဘရဲ့တငေချင်းတွေဟာယောဘခက်ခဲတဲ့အချိန်မှာအယောင်နေပြောင်းသွားတာကိုတွေ့ရတယ်။ဒီကနေ့ချက်တော်ညီကောင်မောင်မားများမာရအရက်ကိုဖျားက ဖြတ်ကျော်ခွင့်ပေးလိုက်တဲ့အချိန်မှာလူတယောက်ရဲ့ဘဝအသေးအမှန်ကိုတွေ့ရတယ်။ဒီလူကဖျားကိုတကယ်ချစ်တာလား။ဒီလူကဖျားကိုတကယ်ယုံတာလား။ဒီလူကဖျားကိုတကယ်အားကိုးတာဟုတ်လား။မဟုတ်လားကိုဖျားကမာရအရက်ဖြစ်စုံစမ်းစစ်ဆေးတာကိုတွေ့ရမှာဖြစ်ပါတယ်။ဒီကနေ့ချက်တော်ညီကောင်မောင်များဒီကနေ့ခါသေးတဲ့အတွေ့အကြုံတွေကျွန်တော်တို့ခံစားနေရတဲ့ဆိုရင် နစ်ကာကြီးလူတွေဟာကိုယ့်အတွက်ပဲကိုယ်ကြည့်တတ်တယ်ဖယားကိုကြည့်ပါဆိုတဲ့သင်ခန်းစာကိုသင်ပေးနေတာဖြစ်တယ်ဟုတ်ပြီနံပါတ်2ရဲ့ကာကြီးကပါလေလူတွေဟာကိုယ့်အတွက်ပဲကိုယ်ကြည့်တတ်တယ်ဖယားကိုကြည့်ပါဒီကနေ့ချက်တော်ညီကောင်မောင်များလူတွေဟာဒီယုတ်ခန္ဓာကြီးလိုအပ်ချက်ကိုပဲစိတ်ပူတယ်ငါအစဉ်ပြေဖို့ပဲဦးစားပေးတယ် အသက်တာမှာဖယားသခင်ကောင်းမြတ်တယ်လို့သူတို့ဘယ်အချိန်မှပြောလဲအစဉ်ပြေနေချိန်ပတ်စံထိုးနေချိန်မှာဖယားကကောင်းမြတ်လိုက်တာဆိုပြီးဖယားကိုတဖွာဖွာချီးမွမ်းတတ်ပေမဲ့အခက်ခဲတွေ့တဲ့အချိန်ဒုက္ခရောက်နေချိန်မှာတော့ကျမတို့ရဲ့ဟန်စာဖို့မျက်နှာဖုံးတွေကွာကျသွားတယ်တချို့တွေရှိတယ်နှစ်ချမ်းသာတဲ့အမျိုးသားကိုလက်ထက်တယ် ထိုချမ်းသာတဲ့အမျိုးသားကစင်ရဲသွားချိန်မှာထိုအမျိုးသမီးရဲ့ဟန်ဆောင်မှုမျက်နှာဖုံးတွေကွာကျပြီးတော့သူ့ရဲ့တရုတ်အမှန်ကိုတွေ့ရတာကိုလည်းတွေ့ရမယ်ဒီကနေ့ချက်တော်ညီကောင်မောင်များလူတွေဟာဖယားကိုဝတ်ပြုကိုးကွယ်တာတခါတည်းမှာဘာကြောင့်လဲဆိုရင်ကောင်းချီးပေးလို့ဖြစ်တယ်ရွှေပေးမလားငွေပေးမလားအောင်မြင်မှုပေးမလားဆိုပြီးတော့ဖယားနောက်ကိုလိုက်ကြတာဖြစ်တယ် ဆရာမတော်ဖရာတခင်ကလူတွေကိုဘာပြောလဲနော်ယေရှုကတော့ဘာပြောလဲလူမင်းတို့ကနမိတ်လက္ခဏာမြင်ချင်လို့ ਨੇ မုံစားဖို့ပဲငါနောက်လိုက်ကြတယ်လို့နော်တခင်ယေရှုကတော့ပြောတာကိုတွေ့ရတာဖြစ်ပါတယ်ဒီကနေ့ငွေနောက်လိုက်ကောင်းချီးနောက်လိုက်ပြီးတော့ဘာဖြစ်လဲဆိုရင်အစဉ်ပြေနေဖရာကိုချီးမွမ်းတက်ပြီးတော့အစဉ်မပြေချိန်မှာကျမတို့ရဲ့မျက်နာကပြောင်းလဲသွားတတ်တယ်ဒီကနေ့ချက်တော်ညီကောင်မောင်များလူတွေကအက
ကျွန်တော်တို့ကအခက်ခဲကြုံနေချိန်မှာဖရာရဲ့ကြီးမြတ်ခြင်းဖရာရဲ့ကောင်းမြတ်ခြင်းဖရာကကျွန်တော်တို့အသက်တာထဲမှာပြုတ်ပေးခဲ့တဲ့အမှုတွေကိုကျွန်တော်တို့အားလုံးကိုမေ့တက်လိုက်တယ်ကိုတကူစားအစဉ်ပြေဖို့ကိုပဲကျွန်တော်တို့ကြည်တကြတယ်ဒီကနေ့ချက်တော်ညီကောင်မောင်များဖရာသခင်ကလောဘကိုယွံရှာတယ် ကိုယ်တပေးကိုကြည်တတ်တဲ့သူတွေဆယ်ဖ်စင်တာငါတကူပဲကြည်တတ်တဲ့သူတွေကိုဖရာကယွံရှာတယ်ဒါကိုသိထားရမှာဖြစ်တယ်ဖရာကဘာပြောလဲနိုင်ငံတော်နဲ့ဖြောင့်မတ်ခြင်းတရားတော်ကိုရှေးဦးစွာရှာကြလောနောက်မှထိုရများကိုထက်၍ပြီးတော်မူလတံဖရာကဘာပြောနေလဲကျမတို့ကိုလူတွေကတော့ကိုယ်တပေးကိုကြည်တတ်တဲ့အရင်ဆုံးကိုအစဉ်ပြေမှသူတစ်ပါးအတွက်စဉ်းစားတာဖြစ်တယ် ယုံကြည်သူသားသမီးများဖခင်ရဲ့နိုင်ငံတော်နဲ့ဖြောင့်မတ်ခြင်းကိုအရင်ရှာကြံတာဖခင်ကအကုန်ဖြည့်ဆည်းပေးမှာဟာလေလုယာသင်ဘဝအစဉ်ပြေခြင်းမပြေခြင်းကနောက်ဖခင်ကိုကြည်ခြင်းမကြည်ခြင်းကအရင်ဖြစ်တယ်ဖခင်ကိုကြည်တက်လာရင်ကျမတို့ကိုဖခင်ကကြည်မှာဖြစ်တယ်ဟာလေလုယာဟုတ်ပြီနမခဝေနှစ်ခဝေကပါလဲဆိုရင်လူတွေကအမြင်နဲ့ပဲအသက်ရှင်နေဖခင်ကဗာပြောလေယုံကြည်ခြင်းနဲ့အသက်ရှင်ပါ
ကြည့်ပြီးတော့ဒီလူအောင်မြင်ခြင်းမအောင်မြင်ခြင်းကိုသတ်မှတ်တယ်ဖယားဆိုရင်လည်းပေးနိုင်မှတောင်းနိုင်မှဖယားဆိုပြီးကျမတို့သတ်မှတ်တယ်နော်ကိုယ်အတွက်အရင်အရေးကြီးတာဖြစ်တယ်စားရဖို့အရေးကြီးတယ်ရေရဖို့အရေးကြီးတယ်ကောင်းကြီးရဖို့ကိုပဲအရင်ရှာတာဖြစ်တယ်ဖယားကအရင်ကြီးကောင်းကြီးရလို့ဖယားကိုကျမတို့ကိုးကွယ်တယ်ထင်းတလို့ရဖြစ်မလာတဲ့အခါမှာတော့ပတ်ရန်တော့တာပဲတော့ပတ်ရန်နေဖြစ
ကျန်သူတို့ကိုရေထဲမှာတွန်းချတဲ့ဖယားဆိုပြီးကျမတို့ကဝမ်းမြောက်ချီးမွမ်းတယ်တသက်လုံးနဲ့ဖယားကအောင်မြင်ခြင်းကိုပေးနေမယ်လို့ကျမတို့မှတ်ယူထားတယ်တစ်ခါတလေလေးနည်းနည်းလေးမြတ်ဖယားကမာရအယက်ကို၃ရက်လေးပဲ
ဖြတ်ခိုင်းလိုက်ပါတယ်ဖရာကိုစပြီးအပြစ်တင်တော့တာပဲကျမတို့အသက်တာဒီလိုပဲဣသရေလလူမျိုးတွေကိုပဲအပြစ်မတင်နဲ့ကျမတို့လည်းဒီလိုပဲဖြစ်တတ်တယ်အလောက်ရှာတယ်အလောက်ကောင်းကောင်းရခြင်းနဲ့ဝင်ငွေကောင်းကောင်းရခြင်းနဲ့လက်မယအစဉ်ပြေခြင်းနဲ့စိတ်ချမ်းသာမှုပေးမဲ့အဖို့ကိုရှာတယ်ဖရာကိုတော့တခါမှအယင်မရှာဘူးဘာဖြစ်လို့လဲပြောတတ်တယ်ဥမတောင်းမှဒီလာဆောင်မယ် ငါဘောကအစဉ်ပြေနေရင်ဖရာအမှုတော်ဆောင်မယ်မိသားစုအစဉ်ပြေရင်ဖရာအတွက်အလုံးလုံးမယ်လို့ကျမတို့ခံယူတာဖြစ်တယ်သူ့တို့လည်းဖရာကဗာပြောနေလေဆိုဒီကနေ့တီလာဆောင်ရင်ဥမတောင်းမယ်ကျမတို့ကမျက်စိနဲ့မြင်ရတဲ့အရာပေါ်မှာပဲမူတည်တယ်ကျမတို့စံဖုံးကိုကန်လိုက်တယ်ဘုတ်ဘုတ်ဘုတ်အစဉ်ပြေတယ်ဒါဆိုရင်ဆက်လုံမယ်စံဖုံးထဲမှာကန်လိုက်တယ်ဘုတ်ဘုတ်ဘုတ်မရှိတော့ဘူးဆိုရင်
ပြောလို့ရှိရင်ဒီနေ့ဟမိရှစ်တဆယ်မှာပွားကြလို့မိန်စွာသောအစာကိုစားကြလို့အရေးကိုတောက်ကြလို့ဘာပြောလဲဝမ်းမြောက်ကြလို့ဖယားကတော့တည်တယ်လူတွေဘယ်အချိန်မှဝမ်းမြောက်ကျေးဇူးတော်ချီးမွမ်းကြလဲဆိုရင်မိန်စွာသောအစာကိုစားကြရတယ်ဒီနေ့ဟမိကကျွန်မကိုမြန်စောင်းပြောလာမသိ လူဘလောက်စိတ်ညစ်နေစိတ်ညစ်နေအစာကောင်းလေးများစားလိုက်ရရင်လူကမျက်နာပါပြောတာလို့အရာကိုတက်သွားတာပဲလို့နော်ကိုကြိုက်တဲ့အစာစာလေးများစားလိုက်ရင်မျက်နာကဒီလိုဒီလိုဒီလိုကိုမျက်လုံးကိုတက်လက်လက်တက်လက်လက်ကိုတောက်လာတာဖြစ်တယ်လူတွေကဘေးချိန်မှာရှင်မြူးလေစားရရင်ရှင်မြူးတယ်ချိုးတော့အရေးကိုတောက်ရရင်ရှင်မြူးတယ်နောက်တစ်ခုလူကအခန်းကြီး 30ကိုတချို့ဖမ်းလာနိုင်တဲ့အချိန်တွေเนาะစုတကောစုတောင်းပေးတဲ့အခါမှာအောင်မြင်မှုတွေရလာတယ်တသက်တွေရလာတဲ့အချိန်တွေဆိုကျွန်တော်ဝမ်းမြောက်ရှင်လန်းဘာဟာလေလုယာပရိစ်သလောကိုယ်တော်ကောင်းမြတ်တဲ့ကိုယ်တော်ကြီးမြတ်တဲ့ကိုယ်တော်ကဲ့သို့ကြီးမြတ်သောဖခင်ရှိကျွန်တော်ဝမ်းမြောက်စွာချီးမွမ်းတတ်တယ်ဒါပေမဲ့မာရအရက်လူအစင်မပြေတဲ့အချိန်မှာကိုချီးမွမ်းနိုင်ရဲ့လားဖခင်ကเนาะပင်လယ်နေကို ချက်ကြိုစီတယ်လို့မာရကိုလည်းပို့ဆောင်တဲ့ခါမှာကျမတို့ချီးမွမ်းတက်ရလာဝမ်းမြောက်တက်ရလာကျမတို့ကမျက်မြင်မြင်ရတဲ့အခြေအနေပေါ်မှာအစဉ်ပြေမှသာလေကျမတို့ကဝမ်းမြောက်ရချီးမွမ်းတက်တော်သူတွေဖြစ်တယ်ဖိလိပ္ပိ4:6ကဗာပြောလေသခင်ဖခင်၌အစဉ်မပြတ်ဝမ်းမြောက်ခြင်းရှိကြလို့တဖန်ငါဆိုသည်ကဝမ်းမြောက်ကြလို့ Rejoice in the Lord always and again I still rejoice ဟုတ်ပြီကျမ်းစာကတော့အစင်မပြတ်ဝမ်းမြောက်စေခြင်းနဲ့အစင်မပြတ်ကျေးဇူးတော်ချီးမွမ်းတက်စေခြင်းနဲ့တမရုပ်ကိုဖခင်ကအောင်မြင်ခြင်းတစ်လက်ခါတီးခြင်းတစ်လက်ကိုပေးတတ်တယ်အစင်မပြတ်ဝမ်းမြောက်ပါခက်ခဲချိန်မှာရောအစင်ပြေချိန်မှာရောအချိန်၄တိုင်းမှာသစ္စာရှိစွာချီးမွမ်းရမယ်ကျမ်းစာကဗာပြောလေဖြောင့်ပတ်တော်သူသည်ယုံကြည်ခြင်းအပြင်အသက်ရှင်လိမ့်မည် တကယ်ကျမတို့ကမျက်စိနဲ့မြင်ရသောအရာပေါ်မှာသာကျမတို့ကအခြေအနေပေါ်မူတည်ပြီးယုံတတ်ပေမဲ့ကျမတို့လှုပ်ဆောင်တတ်ပေမဲ့ဖခင်ကဗာပြောလေလူကအမြင်နဲ့အသက်ရှင်ပေမဲ့ဖြောင့်မတ်သောသူကယုံကြည်ခြင်းနဲ့အသက်ရှင်ရမယ်ယုံကြည်ခြင်းဆိုတာဗာလေဖခင်ပေါ်မှာယုံကြည်ခြင်းဖခင်ပေါ်မှာအာကိုခြင်းဖခင်ပေါ်မှာမိခိုခြင်းကျမတို့မျက်စိနဲ့မမြင်ရတော့လေဖခင်ကိုယုံကြည်ပုံအပ်မိခိုကိုးစားခြ
ကိုရောက်တဲ့ခါမှာဘေးမှာလဲနော်ဘာသစ်ပင်မှာလဲမရှိပါဘူးတဲခံနာရဖြစ်တယ်တောက်ဆရာရေလဲမရှိဘူးစားဆရာအစားစာလဲမရှိပါဘူးတကယ်ကိုခါတီးတော့အချိန်ဖြစ်တယ်နာကြည့်ရတော့အချိန်ဖြစ်တယ်ကိုကဘိုက်ဆာရာအေးမကြည့်ဘူးကိုမိဘာတွေရှိသေးတယ်မိဘာတွေကလည်းရေးစာလုံးလို့ပါဇက်ကရှာမအားကောင်းမှာကပ်ပြီးတော့စကားမပြောနိုင်တော့ဘူး ဟုတ်ပြီမိဘတွေကတော့နည်းနည်းနားလေသဘောပေါက်တယ်လို့ထားလိုက်တော့လူကြီးဆိုတော့ကလေးတွေမသိနားမလဲတဲ့ကလေးတွေပူစုခုပြွတ်တယ်အများကြီးပါလာတယ်သူတို့မှာပေပေပေရေရှာတယ်ရေရှာတယ်မေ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 တတရီတောက်ချင်တယ်ပေပေမိရေတောက်ချင်တယ်ဆိုတဲ့ဟာတွေလာမှာဖြစ်တယ်ကလေးဆိုတာကညီမနေတတ်ဘူးအဲ့ကြတေရှာရှိတဲ့ကလေးတွေဆိုတော့ကျမတို့ပိတ်ရိုက်ချင်လဲရိုက်မှာပေါ့ เนาะตะชู่တွေကတော့ဖယားဘုသူကလေးကိုကလေးကိုတော့စိတ်မဆိုးဘူးဗျလေမိုးရှိမိုးရှိမင်းချောင်ဆိုပြီးတော့မိုးရှိကိုစိတ်ဆိုးတဲ့သူတွေရှိမယ်တချို့ကတော့ဖယားငါတို့ကိုဖယားသခင်ကသိရက်ဆက်တာပဲဆိုပြီးတော့ကျမတို့ပြောတတ်တာလည်းရှိတယ်
ကျွန်တော်ညကမနောမြာကျမတို့ဘလူလူတွေမှာပါလေကိုကိုကိုစဉ်းစားရအောင်ဟုတ်ပြီနမနေ့ခန်းငယ်ကိုပြောချင်တယ်ဘာလဲဆိုတော့လူဆိုတာဘယ်တော့မှစိတ်ကျင်တဲ့သွားရဲဆိုတာမရှိဘူးတဲ့အမှန်မဲလားအရင်တော့ကပတ်စံတနေ့ကိုနော်ဝင်ငွေ 天都过千蒙，白白多比嘞。阿弥陀佛，白个比嘞。这老师真那比罗，这在龙，这是真比罗，你呀没？多多嘞，皮阿的看个，卡多也是呀。马拉古嘞，波来哟，这马如个阿别是个阿里苏来哟。喏，这样子阿妈的，路里个人表达的吧嘞。都阿在个，谁个来嘞？马来的卡，西林卡姆的喏，罢嘞。不老白皮阿个。 จมารุกูเอาเมียนเจนี่เหมี่ยวเมียสัวไปไปเมตะคาตะเลเลมารากูโปไลยจมารุเมียนนากะเปียงนัวเรยกกะเปียงนัวเรบะเลไอ้จี้พองโลสิจี้เปียงนัวเรสุดาเนาะอะกูอ่ะไอ้พองโลหมอบ่าวไอ้เปียตัวโลสิกกะเมียตัวเรผิดไปเลยเมเนาะหุบีติกะนี่ฉะดอนนี่กูมองนัวเมียจมารุโลเวจมารุกะบวชอะเชเนรีเมียนมาเนยปะสันนี่วินเนยแลเผามางวยตีเนยจมารุกะพะยากูเจซุรอชี้มวนตับไปเม จมารุไปเอาเนี่ยคามานาจินเนี่ยคามากองไก่เนี่ยคามาช่วยถั่วไปเตลอกอองเปลี่ยนบ้านเนี่ยคามาบัวมามิตาสุฤมิตาสุวินเนี่ยฉิ่งอะไรตัวฤคว้ยคว้าตัวเนี่ยคามาไต่ไปเฉินนี่กูจมารุไม่จีนะเนี่ยคามาจมารุยังคาตีลาเลยพะยากูเจซุติเนี่ยสุรากันเปียวเดี๋ยวพะยาดิพะยาบ่ไปยาเลยงารุไต่ไปตะลอกขึ้นนี่ล่ะงารุอึลอกคักแค่ตุ่ยนี่ล่ะดิพะยาไม่เก็บูล่ะสุรเลยสกากะจมารุสิถั่วลาราเปดิมาระอะยะคลีกูพะยากะปุ๊ส่องมิยုံเนี่ย
Payago Nyin Pere Zagari, Pyota Jare. Digani Chidoni Gumon Mamya, Tambo Ma Pshisi, Chai Wan Ma Pshisi, Paya Duba Shire. Tambo Gu Posao Nale, Di Paya Pshitalu, Chai Wan Gu Posao Nale, Di Paya Pshite. Yandu Gu Nene Nale, Di Paya Pshitalu, Mara Ayaku Pobi Nale, Di Paya Pshite. Balu Akakemyo Chong Dwe Vasi, Paya Achansi, Shivare. Tomorrow, your bass will be lonely. Tomorrow, a cake got your ball of suela. Tomorrow got chiare to tear out some wine go, Payago, Cardi Lomason, Piatkin, they yes, a day, the Rotomaro, so Lomason. Digging it to the Nigma, Mamma, your baga, that me say out alone, take your tema, the chain name, a song bar door. See, they also at the Jamara machine, go, go, see, I'm a she out singing it, worry. ပြီးတော့ရင်တငယ်ချင်းတွေရဲ့ဝေဖန်ထုံးနှံမှုမိတ်ဆွေတွေအပျော်လေးခံရတယ်။ကျမတို့ရောပါလောက်ချင်းနေမစိုးသေးဘူး။တိုးတော်လေထိုကဲ့သို့သောအမှုများနဲ့ဂျုံတွေ့တော်လေရောပါသည်ဖျားတဲ့ခုံကိုမပြစ်မှားပဲနေတယ်။ဟာလေလုယာ။ရောပါလောက်ကျမတို့မခက်ခဲဘူး။ဒါပေမဲ့ရောပါလို့ကျမတို့အစိတ်ထားမထားတတ်ဘူး။ရောပါကထိုကဲ့သို့အမှုများနဲ့ဂျုံတွေ့ရတော်လေဖျားကိုမပြစ်မှားဖျားကိုပဲချီးမွမ်းတတ်တာဖြစ
ကျွန်တော်တို့ကနော်ဟူးဥမင်လှိုင်ကောင်းတဲ့မှာတော့ပုံအောင်နေရတော့လေဖခင်သခင်ကိုမပြစ်မှာပဲနဲ့ဖခင်ကိုချီးမွမ်းနေဟာလေလုယာနော်အေဖတ်အခန်းကြီး၅အငယ်20ကဗာပြောလေခတ်သိန်းသောအရာတို့၌ဂျေဇုတော်ကြီးလာပါ၏ဟုငါတို့သခင်ယေရှုခရစ်၏နာမတော်ကိုထောက်၍ခမည်းတော်ဖခင်သခင်ရှေ့ကာလအစဉ်မပြတ်ဝင့်ခံကြလို အစင်ပြေမဝင်ခံပါလို့မပြောပါကာလအစင်မပြတ်ဖရာသခင်ရှေ့မှာဂျေဇုတော်ချီးပြပါသည်ဟုဝင့်ခံရမှာဖြစ်ပါတယ်ဟုတ်ပြီဒီမှာအပိုင်း၃ကိုသွားကြပါတယ်မာရအယက်ဆိုတာဖရာအကြောင်းသင်ယူရမယ့်နေရာပါမာရအယက်ဆိုပါလေဖရာအကြောင်းကိုသင်ယူရမယ့်နေရာဖြစ်တယ်ဟုတ်ပြီဖရာမာရအယက်မှာဖရာက ဘာတွေသင်ပေးတယ်လဲသူ့အကြောင်းကိုသူဘာတွေဖော်ပြတယ်ဆိုတာကိုကျမတို့ကြည်ကြရအောင်နံပါတ်၁ကတော့ဘာလဲသုံးရက်ကာကြီးကတော့ဘာလဲဆိုရင်ဖခင်တခင်ဟာငါတို့ရဲ့လူအချက်တွေကိုတည်တော်ဖခင်ဖြစ်ပါတယ်ဟာလေလုယာကျမတို့ကအခက်အခဲတွေကြုံရတဲ့အခါမှာကျမဆိုရင်နော်အမျိုးသမီးယောဂါရှိတယ်နော်ဘိုက်အောင်နေခဏခဏမကြာခဏခံစားရတယ် တခါတခါမှလေးအောင်လုံးလို့ခါကြီးကုန်းနဲ့နေပြီးတော့အသက်ထွက်သွားပြီလားအဲ့လိုဘိုက်ကိုအကိုအဲ့လိုကြီးနေပြီးတော့ကျမမျက်နှာရှုံမဲချွေးတိချွေးပေါက်တွေကြားပြီးတော့သတိတော်လက်မတက်ကျမတို့ထူအချင်းကြီးကြုံရတယ်
Arikama. Tama, you know, a canzara, Puraba. Arikama, Tama Payago, Puru, the me payamu or less sound near than it. A conner in Leloni than it, Pablo, the Mugo, Dilu, and Nayoga go, Jung Tui Sierra, Lessi, Vichamaga, Payago, Meguni, Tokera, Pide. Guru, not a lobchin, Mati Bulalu. Guru, the Mugu, Mamino, Lalu, Tama. Kurogo Kanakana Migoni Toki. Tiganichi don't you go on, Mamma. Marago, Yawin, Luri, Babsi Malesura, Payati Vare. Hallelujah. Payaga TV met to the Medagago, Maria go post on get up today. The Idrila Lumurigo, Ego to Pigani, Tosan, Kayzingo, Blanmo, yes, where a Blanadi Payat came today. Hallelujah. Idrila Lumuriga, Ego to Pigani, Bendy, Bayama, Toyame, Bill and Ego Palo Payame, Bill and Egani Chalai, Edo, Dodishagani Chapiro, Maria go Yayame, Sure, a season who ye suede, Palana, Gigaro, Payagura, Mepidi. Payadiga, tomorrow she must swagami, to know tomorrow to a chance in Shiwe, she must swagami, tomorrow to a piece in Tara, Pite. Tomorrow life plan along Payala Temabe. ตัวก็เปียร์เซอร์ไพรส์เซอร์ไพรส์ดิบเลยมิงจมารูก็มิงเลชิวิเซอร์ไพรส์ตะคามาละส่องมายาวุลุเลยเปียร์เลยแต่ว่าสุดท้ายนี่ก็มโนมามาตะคุเปียวเจนเนาะบัวมาเซอร์ไพรส์สุดาไม่ใช่บาปุเลยสรอายาคะเต็งอ่ะพยาทะคินจูติปิสินทาราผิดดิมะนัพพะมาตูชื่อเดมะนัพพะมาบาริผิดลามะเลตูตีบี้ดาผิดดิตะกะนี่จมารู Agusa in tomorrow. No, that great. No, not on the Sunday go tomorrow. Go on, but not on the Sunday. Take go tomorrow. Win every. Oh, Baripsi omelet tomorrow. A yan yin cone. Baripsi lamlet tomorrow. Matibu. Time we met Chidoni go on, Mamma. Payad candy. Tomorrow a low at set. Tomorrow a cake. Piatanato carigo. Tomorrow, Madame, we got to tea. Mapion, we got me to the TV. Chutin, peace in Taris Ragu. Piotina, Chipare. Hobby, Mother, can you chow get those that? ตองโหจมารุอเมียนน่ะပြောနေကြရှိတယ်အခုတုံးသက်တုံးမှုတုံးသက်နေကိုတစ်ချက်ကြည့်အောင်ဗါတယ်လေထိုးရများကိုတင်တို့ဒီအတုံးလိုเจ้าကိုကောင်းရင်ဘုံနဲ့ရှိတော်မူသောတင်တို့အဖတီတီတော်မူဤဘေးရာကိုပြောတာလေအဘေတို့စားတောက်ရမီကိုဖို့မဆိုးရင်နဲ့အဘေတို့ဝေးရမီမဆိုးရင်နဲ့ထိုးရများကိုတင်တို့ဒီအတုံးလိုเจ้าကိုကောင်းရင်ဘုံနဲ့ရှိတော်မူသောတင်တို့အဖတီဟာလေလုယာတကယ်ကျမတို့ရဲ့နာကျင်ခြင်းတွေကိုဖျားမြင
side door to Pide, Goro Amutare. Yeshu Shindi Amutai Ane Doka Tinadi. Digni, the king Amutado, the king Pide. Tomorrow got the Kataka Goroga Sunabi Lutine. Tomorrow a Kakari Goroga Matirovu, a tissue Majora Vulu Timime, the king Ayaka Tingo to Divare. Chidon Nigumon Mamia, Mara Ayayavni Resuin, Amangevane, Payapuraba. Tinia Matamaruga thing as I go shoot die, Payaga, no accounts on no Ajago, Celebido, Bosa Oma, Chipare. Degree, tomorrow am Yamabi do be Damian and Qua, tomorrow a yawsi die. Don't we are a P and Eri, Nati Muri, Yoga with an Ari, Guru Tide. Nati Mukazayara to Tide. Tomorrow am Yay Gura Guruga Bune Tabido, Thing Tarab today. Tomorrow PM a Tree Gule to Tide. Tomorrow Kazani air dokari le tu dire, tu drip you bare, tu gyu sai bare, Mati do tu, machina nain do tu, mhobus ragule, piaga digani, tomorrow go, sakapio ni rafide. Hobi, said yao, piaga kini, tomorrow lo at chaku, ti yon timakahu, tu lo at chaku, chesi, pepo, taswa nain do piafide. Hallelujah! Digani, padre, either in la lumiore lu at chaka, to chainunga bale. တောက်စရာရေဖြစ်ပါတယ်တောက်စရာရေကိုရှာတော့လေရေကိုမတွေ့ခါတော့ရေပဲရှိပြီးတော့မာရနဲ့တွေ့ရတာဖြစ်တယ်ဟုတ်ပြီခါတော့ရေကိုတွေ့တဲ့အခါမှာဘုရားသခင်ကနော်ဘာခိုင်းလဲမောရှိကဘုရားသခင်ကိုအိုဟိပဲကိုရောကျွန်တော်တို့တောက်စရာရေကိုပြီးတော့မူပါလို့ပြောတဲ့အခါမှာဘာပြောလဲဆိုတော့ထိုအနီးနားမှာရှိတဲ့သစ်ပင်တစ်ပင်ရဲ့အကိုင်းကိုချိုးပြီးတော့ထိုရေတွင်ထဲမှာထည့်ခိုင်းနေ အနီးနာကသစ်ပင်ကိုဘသူပြင်ဆင်ပေးတာလဲဖယားပဲပြင်ဆင်ပေးတာမဟုတ်ဘူးလားဖယားသခင်သည်လူတွေဟာမာရအရက်ကိုရောက်ကြမယ်ထိုတွင်းနာမှာ
No, a bit of a shiame, to a bingo chobio, no ye renego tailain, ye ha cho yamelo, payaga, gaba mati mishimi grega, juti pisivi, to a bingo psychere. Hallelujah. Side, damme, moshi go payaga mari, to a bingo chobio, to be a cago chobio, ye renego teva, tea ye cho dome. Moshi ga gongo mabe. Ye ga kare. ကိုတပင်ချိုးထဲလိုက်ုံနဲ့ချိုးမယ်ဆိုတာဖြစ်နိုင်ပါမလားလို့ကျမတို့အမြင်မှာထင်စရာရှိတယ်။ဒါပေမဲ့နော်ထိုးရီချိုးသွားတယ်။တကယ်အားအဲ့ဆိုရင်ကျမတို့နေရီသွားတယ်တောက်ဂျီရီတောက်လို့မရဘူးဒါဆိုရင်တပင်ကိုခုတ်ပြီးသားထဲလိုက်ချိုးသွားရောလား။မချိုးပါဘူးတော်တော်လေးဖျားခိုင်းတာဖျားခိုင်းတဲ့အချိန်မှာလှုပ်လိုက်ရင်ကျမတို့ထူးဆန်းသောနမိတ်လက္ခဏာကိုမြင်ရတာဖြစ်တယ်။ ဖယားသခင်ဒီမတတ်နိုင်သောအမှုမရှိဟာလေလုယာရေမရှိသွေးချောက်သောအရက်မှာပင်ရေကိုပေးနိုင်သောဖယားဖြစ်တယ်ခါသောရေကိုချိုးစေသောဖယားဖြစ်တယ်ဟာလေလုယာငါရွေးလိုအချက်အလုံးကိုတည်သောဖယားဖြစ်တယ်မတောင်းမိကပင်တင်းနေပြီကြိုးတင်းပြင်ဆင်ပြီးသောဖယားလည်းဖြစ်တယ်အာမင်ထိုအပင်ကိုသူကြိုးစိုက်ပြီးသားရေရင်းနဲ့မနေမဝဲမှာလွယ်လွယ်ကူကူခုတ်လို့ရတဲ့အပင်ကိုစိုက်ပြီးသားနော်စဉ်းစားကြည့်ပါဦးနော်အသ
Moshi sura mamwe gin gari ya tho apin go phaya chu sai khe de. Dik ni chit don ni ko mon ma mya. Phaya takin ga lu go phan sin ne kha ma ba lo a che ma ma shi de lu da phit phan sin da phit de. Long wa perfect man phit tu phan sin tha de. Hobi tho perfect man go tu ga phan ma tha de. Perfect garden lo kho de. E de u yin ne ma tu tha de. Bama lole de machine, and an ewa, a pimma pugi, a chain, it throw my lole de the sound of Kuma machine or a chain if she did. Do dole, and an ewa, a pip you low meeting, a sabi, luha, a needy creature, Vidwa. Palazzo, they some yam yam de that water comfit. Huale lure, the ale lure, Lua Sabo le lure, Tapu le lure, Wupu le lure, Nebu le lure, Pipa Balola, Jojoa while le lure. เกดินจินเล่ลูเรลูราดิตะอาญาตัวเรติกะนี่ฉิดอนญีกุมมอนมาเมียโทเกดโลอัจฉะดิเนจมารบัวกะคาตีดิเรอนายอกะริจုံด้วยอะชินนี่ไก่เดดาริอาลองกะบาเลซอมาราริเวဖြစ်တယ်အထက်လူကြီးလက်အောင်ငယ်သားရေရွှန်ရှာခြင်းအထင်သေးခြင်းမုံတီးခြင်းဒါရီကမာရာရီပဲဖြစ်တယ်ဘဝမခါသေးတဲ့အတွေ့အကြုံတွေအများကြီးဖျားကပြင်ဆင်ပေးတယ်ဘာဖြစ်လို့လဲဆိုတော့သင်ငန်းစာယူတတ်ဖို့ဖြစ်တယ်တကယ်ချစ်တော်ညီကောင်တို့ကမခါနေသ
ကျမတို့ရေတွေကိုတပင်ချိုးချလိုက်တဲ့အခါမှာခါတော်ရေကချူလာစီတယ်ဟာလေလုယာဒီကနေ့ကျမတို့ရဲ့ခါတီတဲ့ဘဝတွေမှာယေရှုခရစ်တော်ပဲလူလာဖြစ်တယ်အာမင်အာမင်ခါတီတဲ့ဘဝတွေမှာချူလာစီဖို့ဆိုရင်ယေရှုခရစ်တော်ကိုလူတယ်တကယ်ယေရှုခရစ်တော်ရဲ့ကရာနီကားတိုင်းကိုပုံဆောင်တာဖြစ်တယ်ဟာလေလုယာခါတော်ဘဝရေတွေကို ပင်ကိုချိုးထည့်လိုက်တဲ့အခါမှာယေရှုရဲ့ကားတိုင်းတော်တရားအပြစ်လွတ်ခြင်းတရားဝင်ရောက်လာတဲ့အခါမှာကျမတို့ရဲ့ခါသီးခြင်းမှာချိုးမြင့်ခြင်းကိုဖြစ်စေတာဖြစ်တယ်။အာဒံရဲ့ဆုံးရှုံးခဲ့ရတဲ့အရာတွေမတရားသောလူတွေလက်သေးကိုရောက်ရှိသွားတဲ့အရာတွေအလုံးကကားတိုင်းတော်တရားအပြင်ကျမတို့အကုန်ပြန်လဲရယူရမှာဖြစ်တယ်။အာဒံဆုံးရှုံးခဲ့သမျှကိုနော်ကားတိုင်းကသာပြန်ပြီးတော့ရယူပေးနိုင်တယ်။
ဖြစ်စေခြင်းဖြစ်တယ်ဒီကနေ့သခင်ယေရှုရဲ့အသေးခံခြင်းဟာဝိညာဉ်ကိုသာကယ်တည်မဟုတ်ကိုယ်ခန္ဓာစိတ်ဝိညာဉ်ကိုကယ်တာဖြစ်တယ်ဟာလေလုယာဒီကနေ့ကျွန်တော်တို့ကကယ်နောက်သခင်ယေရှုရဲ့အသေးခံခြင်းကိုကျွန်တော်တို့ကသေးငရဲမတော်ဘူးတခုပဲကျွန်တော်တို့ထင်တယ်ကြအမှန်တော့မဟုတ်ဘူးဝိညာဉ်ကယ်တယ်သေးငရဲမတော်ဘူးခန္ဓာကြီးကယ်တယ်အနာရောဂါခံစားရတဲ့အချိန်မှာဘုရားကကျွန်တော
ကျမတို့ဘဝရဲ့ဝန်ရည်ကြီးကြီးကွင်းတဲ့အားငယ်ခြင်းတွေကိုကိုရောကနှစ်သိမ့်ပေးတယ်။နံပါတ်၄ပစ္စည်းဥစ္စာကေတင်ခြင်း။ကျမတို့ဘဝရဲ့စာဝတ်နေအခြေခံလိုအပ်ချက်အားလုံးကိုဖျားသခင်ကမတောင်းမီကပင်သိနေပြီဖြည့်စည်းပေးတယ်။နံပါတ်၅နှစ်ဆုံးဝင်စုလက်မှာကေတင်ခြင်းဖြစ်တယ်။ဒီကနေ့ကိုရောကလိုအပ်သမျှထောက်ပံ့ပေးသောယေဟောဝါယီရေဖြစ်ပါတယ်။ဒီကနေ့ The king is a sign, man can't let it come. A three or a half inch, no tomorrow. Needy creature, gunny, beautiful, but feel less wing.
ကျမတို့ဘဝရဲ့ခါတိမှုဒီအားလုံးထဲမှာသခင်ကိုနေရာပေးခဲ့ရင်ကားတိုင်းတို့ကိုနေရာပေးခဲ့ရင်ကျမတို့ဘဝရဲ့ခါတိမှုတွေဟာချုံမြင်မှုဖြစ်စေလာတယ်မှာဖြစ်ပါတယ်ဖိလိပ္ပိခန်းကြီးလေးငယ်19ကဗာပြောလဲငါကြီးဖျားသခင်ဒီဘဝအနုဘဝ၌စံပယ်တော်မူသောစီစဉ်ရှိသည့်အတိုင်းသင်တို့အလိုရှိသမျှတို့ကိုယေရှုခရစ်အားဖြင့်ပြည့်စုံစေလိမ့်မယ်ကိုရောကကျမတို့ကိုနော်ဝိညာဉ်ရချုံမြင်ခြင
ကျွန်တော်တို့ကြော်လွန်၍ဖျားပြင်ဆင်ပြီးတော့အရက်ကိုရောက်ရမယ်နှစ်လို့ယုံကြည်ကြရဟာလေလုယာဒီကနေ့တိထားဖို့ကပါလဲဆိုနောက်တစ်ခုသခင်ဟာအာယာယာကြိုတင်ပြင်ဆင်ပြီးသားပါသခင်ရှုကယေရီခိုမြို့တွေကိုလာမယ်ဆိုတဲ့အခါမှာဇခဲကလည်းသခင်ယေရှုကိုတွေ့ကျင်တယ်တွေ့ကျင်တယ်တော်တော်လေးသူ့အရက်ကပူတော့လူအောင်ကြားမှာကျွန်တော်လိုပဲမမြင်ရဘူးပေါ့လေဟိုလိုလိုဒီလိုလိုလိုနော်ခြေပြားထောက်ပြီး
Tatame Nia Chati Maho, the Kendi Sakhe Mamwebkin, Kaba Mati Mishimi, and me one name up, but they may use me sing up in me. Sakhe to put the pin, then more the pamming with Jotin Sipe you get up today. Told away, Payan Kendi, Lutuya Idrela Lumuria, Mara Yago Yamesra to Tidalu. Mara Yagani, Pietro being Tayare Boago, Yabu, Elim, Yasura, let to be invaded. Hallelujah. Ticket Mara Yama, tomorrow a team of Mara Yama, Gar and Yola Gay. Chomian Ladrube, tomorrow at the Darema, Kati Munati Mujigwe Muri Dego, tomorrow Yishu Crito, a Gar and Notiago, Naya Pegames, Payatkinga, tomorrow to Elim Hudo Yago Missin Hare. Hallelujah. Ticket Luria. Mara Ayago Yamesura, Joti Tare Payaha. Dudi, it's begun a tolare, a lanyang to swear it. Bill and Ego Pet and Lanyang to swear it, be Marago Chemesra to dire. Hobby, the name are a lame go Yamesra to dire. Hallelujah. Do ye itrila lum yoriga? It's begun it on Malade, Utamalade, do the Nepal Miazo, Jude, a lame dihu, do a yago to be sent Hare. Hallelujah, Piaga block countless in I am. A lame three yaga below Yamule. Tonama, ye drink, send a drink, some below me, conna say, nip, ye a lame yado yawi, to a yet drink, ye she an ama, the chajai. Chidon you go mamma, Piaga below down Jude, be sent Hale. Mara Yago Pinsin Bidalu, a Kakego Pinsin Bidalu, a Kakema Lumia Langule, do Judy Pinsin Hare, Digane, Boama, Kati de Chaini, Jungria. Dabi met Amangibane, Elim Yasura, Shiba did it. Dabi met the Turigaro Elim Yago Beroma Maya, Bubble Lesro, Thickaku Machulu Pite. Crypto go nea pito oka elim yego tomorrow, shall ya oma, chipare. Mara yama payaga mimiko mi popia parele, nadi paya, gemma dishi. I am the Jehovah Rafa, naga anayoga go piocido dupchide. Dignate don you go mamma, kake deha, paya tango, gonzo theatre chimpide. Lazruda mate gay. To my bigger bag of wingagere, Lazruda, Mate Gay, Marine Mataha. Oh, ye shupayah, they tamara, Piede, Shimbian, Tamya, Sina, Nepaya, Lude go in Piashins, Erepaya, Chippa, Lazra, Lude, Tima, Mohofu. Lazarue, they song dinja, Natiare, Chiqueyade. Dodo lay, two Nadi, Dinji, Guiting Annie, Paya Puno, Tin Shading Ule, Payaga, Beta Badire, Dignitid on Yugumonamia, tomorrow a yawsi dying, Katide, Mara a yaku, tomorrow, Gutima, Jopian Yare to repute, Anayoga with an Afin Dolagon, Kakepia than Adoka, Afin Dolagon, Bidazu, Dreepia than Amya, Afin Dolagon, Taye, Bibia, Afin Dolagon, tomorrow Chung to Yavare, Dodo lay, Lawa, Karain, the Yaguda, tomorrow at the Tarema, tomorrow Time Pima, Nia Pigame Sui, tomorrow, a good.
နှစ်သက်2022မှာကျမတို့ဒီအေလိမ်အရက်ကိုရောက်ရတော့မှာဖြစ်တယ်ဟာလေလုယာကျမအရင်ကြိုက်တဲ့သတင်းရှိတယ်ဗါလဲနေဝင်ကြကိုကူးဖြတ်ပြီးမှရောင်နီလာတဲ့နေသိကိုရောက်မယ်နော်ဒီကနေ့ကျမတို့မာရအရက်ကိုဖြတ်ကျော်ပြီးမှအေလိမ်ကိုရောက်မှာပါဒီကနေ့မာရအရက်ကိုအမြန်ဆုံးကျော်ဖြတ်ပြီးတော့အေလိမ်ကိုရောက်ကြပါစေ ကားတိုင်းတော့တရားအဖြစ်ချိုးမြင်ကြပါစေလို့အရောက်စီတိုင်းအတွက်ဆုတောင်းပေးလိုက်ပါတယ်အားလုံးကိုဖျားသခင်ကြီးပေးပါစေအာမင်သင်တော်ကထုံးလွှင့်ပေးတဲ့နှုတ်ကပတ်တော်ချီးမွမ်းကူဝဲခြင်းချင်းတွေကိုနှစ်ချိုက်စွာနဲ့နားဆင်ပေးကြတဲ့ခွန်အားယူကြတဲ့အသက်တာကိုပြုပြင်ကြတဲ့ယုံကြည်သူသားများရောက်စီတိုင်းအထူးပဲကျေးဇူးတင်ပါတယ်လို့ဖျားသခင်ကောင်းကြီးပေးပါစေဒါကအကောင်းဆုံးနေမှုတ်သေးဘူးနောက